အလုံးမဲမင်္ဂလာပါ The Lotta Culture နဲ့ Angela ပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့အရန်ကိုအသေးရစရာကောင်းတဲ့အမှုတမှုကိုပြောပြသွားမှာဖြစ်တယ်ဒီအမှုလေးဟာဆိုလို့ရှိရင် single mother ဖြစ်တဲ့ Nicole Fitz အသက်ခံရမှုနဲ့သူ့ရဲ့သမီး Ariana အပျောက်ဆုံးမှုအကြောင်းကိုပြောပြသွားမှာဖြစ်တယ်အဲ့ဒါဆိုလို့ရှိရင် Angela တို့ဗီဒီယိုကိုစလိုက်ကြဆိုNicole Fitz သူတငယ်ချင်းတွေကသူ့ကို Nikki လို့ခေါ်တယ်။ Nikki က April 2ရက်2016ခုနှစ်မှာအိမ်ကိုပြန်မလာဘူးတဲ့။သူနဲ့အတူတူနေတာ Goyet ဆိုတဲ့အခန်းဖော်တငယ်ချင်း။သူတို့နှစ်ယောက်က Best Buy မှာအတူတူလှုပ်လှုပ်တယ်။ Nikki ရဲ့အကြောင်းကိုပြောရမယ်ဆိုလို့ရှိရင် Nikki ဟာအသက်32နှစ်အရွယ်ရှိတဲ့ African American အမျိုးသမီးတဦးဖြစ်တယ်။သူကသူ့ရဲ့ဘဝမှာပေါ့နော်အရန်ခက်ခဲတဲ့အရာတွေကိုသူကြုံတွေ့ခဲ့ရတယ်။သူလမ်းပေးရောက်တဲ့ homeless ဖြစ်တဲ့ပြီးလို့ရှင်မူရဆေးဝါးရည်နဲ့ကင်းလွတ်တဲ့သူလည်းမဖြစ်ခဲ့တဲ့အတွက်ကြောင့်မို့လို့သူရဲ့အသက်12နှစ်အရွယ်သမီး Sandy ရဲ့အုတ်ချုပ်မှုအုတ်ထိန်ခွင့်ကိုသူလက်လွတ်ဆုံးရှုံးခဲ့ရတယ်။ဒါပေမဲ့သူဟာဘဝကိုလုံးဝရှုံးပေးရတူမဟုတ်ဘူး။သူ့သမီး Sandy ရဲ့အုတ်ချုပ်ခွင့်ကိုသူပြန်လိုချင်တယ်။အဲ့အတွက်ကြောင့်မို့သူရဲ့ဘဝကိုစူးစမ်းပြီးရပ်တည်နေတဲ့သူတို့ဖြစ်တယ်။ပြီးရင်သူ့ရဲ့ဒုတိယသမီး Ariana နှစ်နှစ်အရွယ်သမီးလည်းသူ့မှာရှိသေးတယ်။သူက San Francisco Bay Area မှာနေတဲ့အတွက်ကြောင့်မို့လို့အိမ်ခန်းခါတွေကအရန်စည်းကြီးတော့ဒီ Best Buy မှာသူအလုပ်ရတယ်။ဒါပေမဲ့အချိန်နဲ့အကြောင်းကြောင့်သူ့ရဲ့တငယ်ချင်း Go Yet နဲ့အတူတူတိုက်ခန်းမှနေတယ်။ဒါပေမဲ့သူ့ရဲ့သမီးလေးအသက်2နှစ်အရွယ် Ariana သူနဲ့အတူတူမနေဘူး Lamasani ဆိုတဲ့အမျိုးသမီးအတူနဲ့အတူနေတယ်တဲ့အဲ့ဒါဘာလို့လဲဆိုတဲ့ဟာကို Angela ပြောပြမယ် Lamasani နဲ့ Nikki ကဘလို့တွေ့လဲဆိုတော့ Nikki တို့တားအမီးကဒီလမ်းပေးရောက်နေတဲ့အချိန်မှာလမ်းပေးရလူတွေကိုအဝင်ကလေးဟောပါတယ်ဆိုတဲ့ Lamasani အမျိုး Samoan အမျိုးသမီးပေါ့နော်ကသူတို့နှစ်ယောက်ကိုငါ့အိမ်မှာလာနေနင်တို့သားမနှစ်ယောက်ပြန်နီကင်းနေရဘဝကိုပြန်လဲထူထောင်ဖို့အတွက်နင့်သမီးကိုငါကလေးထိန်ပေးမယ်နင်ကအလုပ်သွားလုပ်စူးစမ်းပါဆိုပြီးတော့သူ့အိမ်ကိုခေါ်ထားတယ်ဒါပေမဲ့နင်အလုပ်ရပြီဆိုလို့ရှိရင်အိမ်လခပေးရမယ်ပေါ့အစပိုင်းကတော့အဲ့အစအရန်အဆင်ပြေတယ်တဲ့ဒီလားလမဆာနီကလည်းနီကီရဲ့သမီးလေး Ariana ကိုအရင်ချစ်တယ်ပြီးရင်နီကီပေါ်လဲစေတနာရှိတယ်ဒါပေမဲ့နောက်ပိုင်းလဲကြောက်လမဆာနီဘက်ကနေပြီးတော့ညှို့ညံတာတို့ရိုင်းပြတာတို့ခနဲ့တာတို့ဆဲဆိုတာတို့ကြိမ်းမောင်းတာတို့တွေစတိုက်ဖြစ်လာတဲ့အချိန်ကျတော့နီကီကလည်းသူစိတ်မပျော်တော့စိတ်မပျော်တော့တဲ့အပြင်ဘာဖြစ်လဲဆိုတော့လမဆာနီကနေပြီးတော့အင်္ဂါခေါက်လေးမြင့်တထက်မြင့်တထက်မြင့်တချင်းလုံးအင်္ဂါခေါက်တိုးနေရတယ်တူနေရနောက်ဆုံးတော့ကဲမဖြစ်တော့ဘူးဆိုပြီးတော့နီကီကလည်းသူ့တမီးလေးရဲ့လက်ကိုဆွဲပြီးတော့အိမ်ကနေထွက်ခဲ့တယ်ပြီးရင်သူ့တငယ်ချင်းအိမ်တက်အိမ်ပြီးတဲ့အိမ်သူတို့နေခဲ့တယ်ပေါ့နောက်ဆုံးကျတော့သူ Best Buy မှာအလုပ်ရတယ်အဲ့တော့ Best Buy မှာအတူတူလုပ်နေတဲ့ကိုရက်နဲ့အတူတိုက်ခတ်မှာကိုရက်ကလည်းတမီးလေးနဲ့ဆိုတော့တနာပြီးတော့ငါနဲ့လာနေဆိုပြီးနေခဲ့တယ်ဒါပေမဲ့ single mother အတယောက်အနေနဲ့ San Francisco မြို့လူနေရမျိုးမှာရှင်တန်ဖို့ကတော့အရန်ခက်တယ်။ဘာလို့လဲဆိုတော့အလုပ်လုပ်မယ်ဆိုလို့ရှိရင်ပတ်စံသိမ့်မရတဲ့အလုပ်ဆိုလို့ရှိရင်ကလေးကိုဘယ်မှာသွားထားမလဲ။ဟုတ်တယ်မလား။ကလေးထိန်းတဲ့ဟာလည်းအရန်စီးကြည့်ရတယ်။ day care ကလည်းအရန်စီးကြည့်ရတယ် wait list တွေနဲ့ဆိုတော့ကိုရတဲ့ဟာအိမ်ဖို့မီးဖို့အစားတောက်ဖို့ပြီးဆက်မရှိဘူး။ကလေး day care စီမှာပဲပြန်သွားမှာလေ။အဲ့တော့ဘလိုမျိုးဖြစ်လဲဆိုတော့လမဆာနီနဲ့မတည့်ပေမဲ့လမဆာနီရဲ့တူမနှစ်ယောက်ဟယ်လနာနဲ့စီယိုလိုရှိတယ်။အဲဟယ်လနာနဲ့စီယိုလိုက
အရီယာနာလေးကိုအရန်ချက်တဲ့အတွက်ကြောင့်မလို့သူတို့နှစ်ယောက်တစ်ယောက်တစ်လက်စီထိမ့်ပေးမယ်။အာနီကီယာအလုတ်လုတ်အဲ့လိုပုံစံမျိုးနဲ့အရီယာနာလေးကဟယ်လင်နာနဲ့စီယိုလို့တို့စီမှာနေတယ်တဲ့။ဒါပေမဲ့အချိန်တွေကြာလာတဲ့နဲ့အများအာရီယာနာသူ့သမီးနဲ့သူပြန်တွေ့မယ်သူ့သမီးကိုသူနဲ့အတူတူနေဖို့ခေါ်မယ်ဆိုပြီးခေါ်လိုက်တိုင်းလေဟလဲနာနဲ့စီယိုလိုကလုံးဝတွေ့ခွင့်တော့မပေးဘူးဖုန်းပြောခွင့်တော့မပေးဘူးတဲ့ဒါပေမဲ့ထူးဆန်းတာကလေနီကီကလေအဲ့ဒီအကြောင်းတွေကိုဘသူ့ကိုမှမပြောခဲ့ဘူးအဲ့ဒါနဲ့တဲ့အဲ့ဒီအကြောင်းကိုတော့ဟယ်လင်းနာနဲ့စီယိုလိုကသူ့သမီးနဲ့နီကီကိုပေးမတွေ့ဘူးဆိုတဲ့အကြောင်းတော့နီကီရဲ့အမတော်ရဲ့ test ကတည်တယ် test ကဒါပေမဲ့အဲ့ချိန်အထိသူ့ရဲ့ညီမပေါ့နော်နီကီပျောက်နေတယ်ဆိုတာမသိသေးဘူးအဲ့နဲ့သူနဲ့အတူတူနေတဲ့အခန်းဖော်6ရက်ကနေပြီးတော့ငါခဏဆောက်လိုက်အောင်မယ်ပေါ့နော်သူပြန်မလာပေမဲ့လေခဏဆောက်လိုက်အောင်မယ်ဆိုပြီး April 2ရက်နေ့ထိဆောက်မယ်။ဒါပေမဲ့ဒီကြားထဲမှာဘာထူးဆန်းလဲဆိုပြောပြမယ်နော်။ April 2ရက်နေ့မှာသူပျောက်တယ်။မနက်တနားရီလောက်မှာတဲ့။ Nikki ကသူ့ကို text message ပို့တယ်။အဲ့ဒါလည်းအရင်ထူးဆန်းတယ်။ဘာလို့လဲဆိုတော့ Nikki ကသူများအိတ်နေတဲ့အချိန်မှာလုံးဝ text မလုပ်တဲ့သူတူဖြစ်တယ်။တနားရီဝန်းကျင်မှာဘာရေးထားလဲဆိုတော့ Hey ကိုရဲငါတငယ်ချင်း Sam နဲ့ Fresno California ကသွားမယ်နော်ဆိုပြီးရစာရေးတယ်။အဲ့အရင်ထူးဆန်းတယ်အလုပ်ရှိရလေ vacation လည်းမတင်ထားခွင့်လည်းမယူထားဘာလို့သွားမှလဲဆိုပြီးတော့သူကစဉ်းစားနေအဲ့နဲ့ Facebook မှာလည်းနေကြပါရေးထားလဲဆိုသူရဲ့ status လေးမှာငါရဲ့၃နှစ်အရွယ်သမီးနဲ့အချိန်ဖြုန်းရတာဟာငါအတွက်အရန်လိုအပ်တဲ့အရာလေးတစ်ခုဖြစ်ပါတယ်ဆိုပြီးတော့လေရေးထားအဲ့ဒီမှာစဉ်းစားစရာကလေသူ့သမီးက၃နှစ်မဟုတ်ဘူး၂နှစ်အဲ့တော့ကိုရက်လက်တည်တယ်အဲ့တော့အရန်ကိုထူဆန်းနေတယ်အဲ့ဒီအချိန်မှာဘာထပ်ဖြစ်လဲဆိုတော့ကိုရက်ကရဲအောင်မခေါ်သေးဘူးသူ့တငယ်ချင်းတွေကိုလိုက်မေးတာပေါ့ပျောက်သွား2ရက်နေရပျောက်တယ်နော်3ရက်နေရအလုပ်ပေါ့မလားအဲ့တော့စိတ်ပူပီလေဘာလို့လဲဆိုတော့သူ့ရဲ့နီကီယသူ့ရဲ့ဘောကိုပြန်လဲထူထောင်အောင်စူးစမ်းနေတဲ့အချိန်မှာဒီအလုံးမှန်ဖို့အတွက်သူ့အတွက်ဘလောက်အရေးကြီးလဲဆိုတာကိုရဲ့အသေးဆုံးအဲ့တော့ကိုရဲ့ကစိတ်ပူလာတော့လိုက်မေးတာပေါ့နော်ဟဲ့နင်းနင်းကိူတွေ့မိလားနင်းကိူတွေ့မိလားလိုက်မေးတဲ့အချိန်ကျတော့သူတို့နဲ့အတူတူလုပ်တဲ့ Michael ဆိုတဲ့အမျိုးသားသူကဗာပြောလဲဆိုတော့ April 3ရက်နေ့တုန်းကနီကီယာသူ့ရဲ့အာမတ်တက်ဆာနဲ့ပေါ့နော်အတူတူလျှောက်လဲမယ်ဆိုရဲဟာပလန်နာပြတ်သွားတဲ့အတွက်ကြောင့်မလို့ငါနဲ့မောကိုသွားခဲ့တယ်ဟဲ့တဲ့မောသွားပြီးတော့ဟိုဝဲဒီဝဲနီကီကလည်း shopping တွေထွက်နေရတယ်။ဒါပေမဲ့ပြန်ခါနီးလဲကြော်လေနီကီကလေသူ့ပုံစံကလေခိုးချောင်ခိုးရပုံစံမျိုးနဲ့ပေါ့နော် ATM ကိုသွားပြီးတော့ဒေါ်လာတွေလေရာခဏန်းပေါ့နော်ဘယ်နေရာလဲတော့အတိအကျသူမသိဘူးလေ။ဒါပေမဲ့ရာခဏန်းအဲ့လိုမျိုးဒေါ်လာ ATM ကနေပြီးတော့ထုတ်နေတယ်တဲ့။အဲ့ထူးဆန်းနေပေါ့ဟဲအိမ်ပြန်ဖို့ shopping မသွားခင်ပတ်စံထုတ်တာဆိုတာပြောစရာမလိုဘူးလေ shopping နဲ့အကုန်သွားပြီးတော့မှပတ်စံအဲ့လိုယာချီထုတ်တယ်ဆိုတာအံ့ဩစရာပဲဟုတ်တယ်မလားအဲ့တော့အတူကလည်းအဲ့တုန်းကတော့ဘာမှတော့တိတ်မစင်စားဟန်ထူးဆန်းလိုက်တာ weird ပေါ့နော်ဒါပေမဲ့ Nikki ပြန်မလာဘူးပျောက်သွားတယ်ဆိုတော့သူကနည်းနည်းလေးစိတ်ပူလာတာပေါ့အဲ့ဒီအချိန်မှာသူရဲ့ Nikki ရဲ့အမျိုးနီကီရဲ့မိသားစုဝင်ဖြစ်တဲ့ test ကိုဖုန်းဆက်ပြီးတော့အကြောင်းကြားလိုက်တယ်အကြောင်းကြားတဲ့အချိန်မှာ test ကအရန်ကိုစိတ်ပူနေပြီဘာလို့လဲဆိုတော့ Helena, Ciolo, Lamassani နဲ့ Nikki ကြားထဲမှာအရန်ကိုဘယ်လိုပြောရမလဲဆိုတော့သူဆက်ဆံရအရန်တင်းမာတယ်ဆိုတာလည်းသိတယ်ပြီးရင်သူနဲ့သူ့ကလေးနဲ့တွေ့ခွင့်မရဘူးဆိုတဲ့ဟာကိုလည်းtest ကသဘောပေါက်နားလည်တဲ့အတွက်ကြောင့်မို့လို့သူအရန်စိတ်ပူနေပြီအဲ့အချိန်မှာလည်းဖြစ်ချင်တာဖြစ်သွားဆိုပြီးတော့ San Francisco ရဲတွေကို April 5ရက်နေ့မှာတွားပြီးတော့လူပြောင်းမှုတိုင်ခဲ့တယ်။တခုစဉ်းစားရမှာ San Francisco ရဲတွေကအဲ့ဒီအမှုကိုလေတိတ်ပြီးတော့ serious မထားဘူး။အကြောင်းနှစ်ခုပါတယ်။တခုကကြတော့သူကတစ်ချိန်တော့ Nikki က homeless ဖြစ်ခဲ့ဆိုတော့သူအဲ့လိုပဲလမ်းပေးတလန်းနေရလို့ထင်တာပေါ့။
ဒုတိယတစ်ချက်ကကြတော့32နှစ်အရွယ်အမျိုးသမီးတယောက်ကကြောက်တယ်ဆိုလို့ရှိရင်ကွာသူတို့ serious တိတ်မထားအောင်ဘာလို့လဲဆိုတော့အာသူအသက်ကြီးပြီသူလူကြီးဖြစ်ပြီးလွတ်လပ်တယ်ကြိုက်တဲ့နေရာသွားပိုင်ခွင့်ရှိတယ်ဆိုပြီးတော့တိတ် serious မထားအောင်အဲ့ဒါနဲ့ရဲရီကလည်းအင်းအယောင်ဝါပေါ့အဲ့လိုဖြစ်နေကြတဲ့အချိန်ဒါပေမဲ့သူ့ရဲ့သမီး Ariana အသက်2နှစ်အရွယ်ပျောက်တဲ့ဟာတော့သူတို့ကအရင် serious ထားတယ်ဒီကလေးပျောက်မှုဆိုတော့လေအဲ့ချိန်မှာချက်ချင်းသူတို့က Ariana အတွက်ရှာတယ်ရှာတယ်ဒါပေမဲ့ Helena နဲ့ CEO လို့နဲ့ Lemsa နေကိုလည်း contact လုပ်တယ်ဒါပေမဲ့သူတို့ဘာအဖြေမှမရခဲ့ဘူးအဲ့လိုနဲ့ရက်တွေသာကြာသွားတယ်အကုန်လုံးကအရင်စိတ်ပူနေပြီစိတ်ပူနေတဲ့အချိန်မှာဘာဖြစ်လဲဆိုတော့ April 6ရက်နေ့လဲကြာရောအမျိုးသားတယောက်ကရဲရီကိုဖုန်းဆက်တယ်ဒီ McLean Park မှာပေါ့နော်ชงปุ๊บเยจ้าแท้มาเด้อမျိုးသမီးတူရဲ့အလောင်းရှိနေတယ်ဆိုပြီးဖုန်းဆက်တာအဲ့ဟန်နဲ့ရဲရီကတွားကြည့်တွားကြည့်တဲ့အချိန်ကျတော့အဲ့အမျိုးသမီးကဒီလိုကွေးပြီးတော့ဗောနော်အဲ့လိုသူ့ရဲ့အလောင်းကအဲ့လိုလဲနေသူ့ရဲ့ခေါင်းမှာလဲကြိတ်သားဗောနော်တဲ့အမျိုးသားဗောနော်အဲ့လိုမျိုးစိတ်မုတ်ထားတဲ့ကြိတ်သားတစ်ခုကိုလဲတွေ့တယ်တဲ့အဲ့အမျိုးသမီးကိုကြည့်ရတာလေရဲရီကခေါင်းကြိုက်တာပေါ့နော်ဘာလို့လဲဆိုတော့ဒီအမျိုးသမီးကိုကြည့်ရတာလူပြောက်ကြော်ညာတိုင်ထားတဲ့နီကီနဲ့တပုံစံနဲ့ပဲပေါ့အဲ့တော့ဟုတ်မဟုတ်လဲသူတို့တေချာမသိဘူးအဲ့ဒါနဲ့တေချာပြန်ပြီးတော့စီးစစ်ကြည့်လိုက်တဲ့အချိန်ကျတော့ဝမ်းနဲ့ကြေကွဲစွာနဲ့ပဲဒီအမျိုးသမီးရဲ့အလောင်းဟာနီကီဖစ်စ်ရဲ့အလောင်းဖြစ်နေတယ်အဲ့တော့ဒီအမှုကလူပြောက်အမှုကနေပြီးတော့လူတက်မှုဖြစ်သွားပြီပါလို့ဆို clearly ဒီအမျိုးသမီးရဲ့မျက်နှာလေးဆဆချင်းရဲရီကကြည့်တဲ့အချိန်မှာတိတ်မမတ်မိဘူးဘာလို့လဲဆိုထိုးကြိတ်ရရေတော့ရှောင်းကိုင်းညုံမဲနေရပဲတဲ့အဲ့တော့တိတ်ချရတယ်လေကိုကိုကိုထိုးပြီးတည်ရဲဆိုမှမရှိတာဟုတ်တယ်မလားတဲ့ရောက်ကထိုးပြီးတော့တည်သွားပဲနေမှာလေအဲ့တော့ဒီအမှုကလူတက်မှုဖြစ်သွားပြီအဲ့တော့ murder အနေနဲ့ဒီအမှုကိုအမှုဖွင့်လိုက်ပြီဖွင့်လိုက်တဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ရဲရီယာချက်ချင်းဟယ်လိနာစီယိုလိုလမဆာနေ၃ယောက်ကိုခေါ်မိတယ်။ဒါပေမဲ့သူတို့စီမှာခိုင်လုံတဲ့တက်တည်မရှိဘူး။မရှိတဲ့အချိန်ကျတော့အရီယာနာလေးကလည်းသူတို့လက်ထဲမှာမရှိဘူးဆိုတော့ဘာအမှုကြောင့်ဆိုပြီးဖမ်းဆီးလို့လည်းမရဘူးအမှုဖွင့်လို့လည်းမရဘူး။ဒီတိုင်းမတင်ကာမှုနဲ့ပဲလွတ်ထားလိုက်ရတယ်ပေါ့။လွတ်ထားလိုက်ရတဲ့အချိန်ကျတော့ဒီအမှုကပိုပြီး suspicious ဖြစ်လာတယ်လူဖြစ်လာလဲဆိုတော့ဒီအမှုနဲ့ပတ်သက်ပြီးတော့ရဲတွေကသူတို့သိတဲ့ information တွေကို show ထားတယ် public ကိုသူတို့ချမပြဘူးပြည်သူလူထုချမပြချပြလိုက်တဲ့အချိန်ကျတော့ချပြလိုက်တဲ့အခါမှာတော့ information တစ်ခုပဲပါလာအဲ့တစ်ခုကပါလဲဆိုတော့ဒီအမှုနဲ့ပတ်သက်ပြီးတော့ကားတစ်စီးလူတစ်ဦးရဲ့ကားတစ်စီးဟာပတ်သက်မှုရှိတယ်လို့သူတို့ပြောလာတယ်အဲ့အဖေကကြောင့်ဟဲလူတူဦးနဲ့ကာတစီရဲ့ပတ်သက်မှုရှိရဲဆိုဘာကြီးလဲပေါ့နော်သူများရဲ့အကုန်လုံးကလည်းခေါင်းကြိုက်ကောင်းတာပေါ့တကယ်ပြန်စဉ်းစားကြည့်လိုက်တဲ့အချိန်ကျတော့သူများတွေကထင်ကြေးပေးတာကတော့ဟယ်လင်းနာရဲ့ကားဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့တက်တည်မရှိတဲ့အတွက်ကြောင့်မလို့အမှုဖွင့်လို့မရဘူးဖြစ်နေတယ်theory တွေကတော့အများကြီးရှိတယ်။ရဲတွေကတော့ဒီနေ့ဒီချိန်ထိလက်တယ်မပေါ်တဲ့အမှုဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအမှုဟာဖွင့်ထားဆဲဖြစ်တယ်။ပြီးလို့ရှိရင် Ariana လေးကလည်းအခုဆိုတော်တော်ကြီးသွားပြီ။ရဲတွေရဲ့ဒီ progressive ဟိုဘယ်လိုပြောမလဲဆိုတော့တက်ပုံပေါ့နော်။အာဒီ Ariana လေးကပျောက်သွားတဲ့အချိန်မှာအသက်2နှစ်အခုဆိုလို့ရှိရင်7နှစ်9နှစ်10နှစ်လောက်ရှိပြီဆိုတော့သူကြီးလာတာနဲ့မြတ်ပြောင်းလဲလာတဲ့ပုံတံကိုသူတို့ခန့်မှန်းပြီးတော့သူတို့ကွန်ပျူတာစနစ်နဲ့တေချာဆွဲပြီးတော့အကုန်လုံးကိုဖြန့်ဝေထားတယ်။ပြီးလို့ရှိရင်အခုဒီနေ့ဒီချိန်ဒီ Helena CEO လို့ ਨੇ ဒီလမဆာနေရတော့ suspect အခြေစားဖြစ်တယ်။အဲ့မှာလေသူများတွေကထင်မြင်ချက်ပေးတဲ့ဟာ theory တစ်ခုရှိတယ်။အဲ့ theory ကကြတော့ Angela မှန်တယ်လို့မပြောဘူးเนาะဒါပေမဲ့ဖြစ်နိုင်ခြေရှိတယ်လို့တော့ကိုထင်တယ်။ဘယ်လိုမျိုးလဲဆိုတော့အခုနပြောရမလားမိုက်ကာကပြောရလေသူမော်ဒယ်ရောက်ကနီကဲပတ်စံတွေထုတ်နေရဆိုတော့သူများတွေထင်ကြေးပေးတာရောဟယ်လင်းနာနဲ့စီယိုလိုကနီကီကိုဟေးနင်းနဲ့တမီးကိုတွေ့ချင်တယ်ဆိုဒေါ်လာဘလောက်ယူလာခဲ့ဆိုပြီး
ညာခေါ်လိုက်တာနေမှာအဲ့လိုညာခေါ်လိုက်တဲ့အတွက်ကြောင့်နီကီကလည်းပတ်စံတွေထုတ်ပြီးတော့ပေါ့နော်သူ့သမီးကိုတွားတွေ့မယ်ဆိုပြီးတော့ပတ်စံတွေထုတ်ပြီးတွားတွေ့ရဲ့အချိန်မှာအဲ့မြောက်ကလေးခါတဲ့အနိုင်ကျင့်ပြီးထိုးကျိတ်လိုက်တာလေထိုးကျိတ်ပြီးတက်မိသွားတာလေဖြစ်နိုင်တယ်ပေါ့အဲ့ဒီမှာပို့ပြီးထူးဆန်းတာလေဟလဲနာကသူ့ရဲ့ကလေးရဲ့အဖေကိုတက်မှုနဲ့ထောင်နဲ့ချောင်းနဲ့ကြောက်ဖူးရတဲ့အဲ့တော့လူတစ်ခါတက်ဖူးတဲ့သူကနောက်တစ်ခါမတက်ဘူးလို့မပြောနိုင်ဘူးလေအဲ့တော့အဲ့ theory ကလည်းမှန်နိုင်တယ်နောက်ထပ်တစ်ခုကဘာလဲဆိုတော့နီကီပျောက်သွားတဲ့အချိန်မှာအလောင်းရှာမတွေ့သေးခင်တည်း Facebook ကလည်း active ဖြစ်နေရစိမ့်နေရတဲ့စိမ့်နေတဲ့အပြင်ဘာဖြစ်လဲဆိုတော့ဟိုအရန်ထူးဆန်းတဲ့ status တွေရေးတယ်ကွာဘယ်လိုမျိုးရေးလဲဆိုတော့ Happy birthday to my son ဆိုပြီးရေးရတဲ့တကဘာလုံးတည်တယ်နီကီစီမှာတားမရှိဘူးတမင်းနှစ်ယောက်ရှိတာ Sandy နဲ့ Ariana အဲ့တော့ဘယ်လိုလုပ်ပြီး Happy birthday to my son ပေါ်လာတယ်သူဆုံးတယောက်ကသူ့ရဲ့ Facebook ကိုတုံးနေလို့ပဲပေါ်လာတာပေါ့မဟုတ်ဘူးလားအဲ့တော့ရှမ်းတရားဆရာကောင်းတာလေလူတွေကလေအိုးလမဆာနီစီယိုလိုဟလဲနာသူတို့တွေကဒီအမှုနဲ့ပါဝင်ပတ်သက်မှုအကြီးစားဆက်နွယ်နေတယ်ဆိုရဲဟာရသိနေမြင်နေတယ်ဒါပေမဲ့သူတို့လေဖန်စီချုပ်ထောင်ထားဖို့တပတ်တည်းမှမရှိဘူးအဲ့အတွက်ကြောင့်မလို့ဒီအမှုကအရင်အသက်ရဆရာကောင်းတယ်လို့အန်ဂျလာပြောတာအဲဒီနေ့ဒီချိန်ထိလက်တယ်မပေါ်တဲ့အမှုဖြစ်တဲ့အတွက်ကြောင့်မလို့ဆန်ဖရန်စစ္စကိုရဲဌာနမှာအမှုကဖွင့်ထားဆဲဖြစ်တယ်ပြီးတော့ဒီစပက်စပိုင်ကနေလည်းဒီတရားခံပေါ့နော်တင်ပေးတဲ့သူ solid တင်ပေးနိုင်တဲ့သူအတွက်ဒေါ်လာ1000စုကျင်းွေချမှတ်ထားတယ်ဆန်ဖရန်စစ္စကိုရဲရီကလည်းပထမတော့ဒေါ်လာ3000သူတို့ချမှတ်ထားတယ်ဒီကနေစပြီးသူတို့မြင့်လာတယ်အခုဆိုလို့ရှင်စုကျင်းွေကဒေါ်လာ25000အထိသူတို့ပေးထားတယ်တင်းခိုင်ခိုင်လုံလုံပေးနိုင်တဲ့သူအဲ့တော့ဒီအမှုဟာအရင်အသက်ရဆရာကောင်းပြီးအရင်လဲဝမ်းနေဆရာကောင်းတယ်ပေါ့နော်မိခင်တူတူအနေနဲ့သူ့ရဲ့ဘဝကိုပြန်လဲထူထောင်လာတဲ့အချိန်မှာဖေးမမလုံလုံတဲ့လူတွေတချို့ကဖေးမမလူလူနဲ့လူတွေတချို့ကသူ့ကိုအနိုင်ပိုင်းပြီးတော့အခွင့်ကောင်းယူပြီးသူ့ရဲ့ဘဝကိုပါချုပ်သဲတဲ့အထီကိုလှုပ်လိုက်တဲ့အတွက်ကြောင့်မလို့ဒီအမှုဟာရှမ်းလဲအသေးရဆရာကောင်းတယ်ရှမ်းလဲဝမ်းနေဆရာကောင်းတယ်အဲ့တော့အန်ဂျလာကြည့်လိုက်တယ်ဒီလားအဲ့ဒီလမဆာနီရဲ့ Instagram ကိုလေသူတပ်ပုံမပို့ post မတင်တော့အောက်မှာလည်းလူတွေကနေ hey murderer ပါညာပေါ့နော်လူနေကလူတက်တမပါညာ comment တွေနဲ့အတကုံပေးထားတယ်အဲ့တော့သူကလည်း Facebook Instagram social media နဲ့ပျောက်သွားပုံရတယ်တကယ်လို့လမဆန်နေ Helena CEO လူတို့ကတက်ခဲ့တယ်ဆိုရင်တော့မှတကယ်အမှုမှန်ပေါ်ပေါက်ဖို့ပဲ Angela တို့အနေနဲ့ဆွတောင်းဖို့ရှိတယ်ပေါ့နော်အဲ့ဒါဆိုလို့ရှင်နောက် video မှာပြန်တွေ့ရအောင် bye bye